တင်းကိုတစုံတစ်ယောက်ကလစ်လူရှုတဲ့အခါမှာဘာလုပ်ရမလဲဆိုတာကိုသိပါသလားကျွန်တော်တို့တွေခ ्यू ဆိုင်တဲ့တစုံတစ်ယောက်ရဲ့လစ်လူရှုရှင်းကိုခံရတဲ့အခါမှာတော့နာကျင်ပြီးတွေးဝေးသွားနိုင်ပါ रे နာကျင်မှုကိုခံစားရပြီးတော့စိတ်ပြအားငယ်ကအငင်းခံရတယ်လို့တောင်ခံစားနိုင်ပါ रे အထူးသဖြင့်တော့ဘာကြောင့်များဒီလိုဖြစ်နေတာလဲဆိုတာကိုမသိရင်ပဲဖြစ်ပါ रे အခြေအနေတွေကိုပြောင်းပြန်လမ်းနိုင်ပြီးတော့တင်းကိုအကျိုးဖြစ်ထွန်းစေအောင်အတုံးပြုတ်နိုင်တဲ့ဝီကိုကျွန်တော်ပြောပြပေးသွားလိုပါ रे ဆက်ဆံရေးကျွမ်းကျင်သူတွေရဲ့အရာဆွင့်တော့လစ်လူရှုခရရှင်းကိုကင်တွဲနိုင်မဲ့နီလန်၈ခုရှိပါ रे တင်းနေတဲ့ဗီဒီယိုကိုကြည့်ပြီးဒီနီလန်၈ခုကိုအစဉ်အလိုက်လိုက်လုံးမဲ့ဆွင့်တော့တင်းကိုတစုံတစ်ယောက်ကလစ်လူရှုရင်တော့မှဘာလို့ရမလဲဆိုတာကိုတိမှဖြစ်ပြီးနောက်ထပ်အငင်းခံရတယ်လို့ခံစားရတော့မှမဟုတ်တော့ပါဘူးနံပါတ်၁အဲ့ဒီပုဂ္ဂိုလ်ကတင်းကိုလစ်လူရှုနေတာသိရှာရဲ့လားပထမဆုံးအဆင့်ကတော့ဒီယိုရှင်းတဲ့မေခွန်းကိုတင့်ကိုတင့်မေးများဖို့လွယ်ပါလိမ့်အဲ့ဒီပုဂ္ဂိုလ်ကတင့်ကိုလစ်လူရှုနေတာသိရှာရလားသုံးတိတဲ့မေခွန်းလို့ဖြစ်နေတယ်ဆိုပေမဲ့တင့်ကိုတင့်စစ်ဆေးဖို့ကအရေးကြီးလာပါလိမ့်တစုံတယောက်ဟာကျွန်တော်တို့ကိုလစ်လူမရှုဘူးဆိုပေမဲ့သူတို့တွေလစ်လူရှုနေတယ်လို့ထင်တဲ့အခြေအနေရှိပါလိမ့်ကျွန်တော်တွေကစိတ်ပိုင်းဆိုင်ရာမလုံခြုံတာဝေစိတ်ပူပန်တာဝေခံစားရတတ်ပြီးတော့တခြားတယောက်ကိုပြသမိတာဖြစ်ပါလိမ့်တခါတလေမှာဆိုတော့အခြေအနေတွေကိုလောဝအမှားယွင်းစွာအကဲခံမိတတ်ကြပါလိမ့်။လွိုင်းလွိုင်းကတော့ကွဲပြားတယ်ဆိုတာကိုသိထားရပါပဲ။တင်ကလစ်လူရှုခံရတယ်လို့ခံစားရတာကတစုံတယောက်ကတင့်ကိုယူရချင်းရှိလစ်လူရှုနေတယ်လို့မဆိုလိုပါဘူး။တချို့လူရဲ့အတွက်ကတော့သူရဲ့ဘေးနားမှာဘာတွေဖြစ်ပျက်နေတာလဲဆိုတာကိုသိရဖို့အတွက်အချိန်ပိုလိုအပ်တာဖြစ်ပါလိမ့်။သူတို့ရဲ့ခက်ခဲတဲ့အခြေအနေကိုကြုံတွေ့ရပြီးတော့သူတို့အတွက်အချိန်လိုအပ်နေမှာဖြစ်ပါလိမ့်။တစုံတယောက်ကတင့်ကိုလစ်လူရှုနေတယ်လို့ကောက်ချက်မချခင်မှာတင့်ကိုတင်စစ်ဆေးဖို့ကအရေးကြီးလာပါလိမ့်။ဒီအတိုင်းလုပ်ပြီးတယ်ဆိုရင်တော့နောက်အဆင့်ကိုတက်ကြည့်အောင်ပါအစင်းနဲ့သူတို့လိုအပ်နေတဲ့နေရာကွက်လက်ကိုပေးပါ။တည့်ရောက်ကတင့်ကိုလစ်လူရှုနေတာသိရပြီဆိုတော့နောက်တစ်ဆင့်ကသူတို့ကိုနေရာလွတ်ပေးဖို့ပဲဖြစ်ပါလိမ့်။ဒါကလှုပ်ဖို့ခက်ခဲနေမှာဖြစ်ပါလိမ့်။အထူးသဖြင့်အဲ့ဒီလူကိုတင်ကအရန်ကျူးဆိုင်နေမှာဖြစ်ပါလိမ့်။ဒါပေမဲ့လည်းသူတို့ရဲ့လိုအပ်ချက်ကိုလေးစားဖို့လိုအပ်ပြီးတော့သူတို့လိုအပ်နေတဲ့ကွက်လက်ကိုပေးဖို့အရေးကြီးလာပါလိမ့်။ကျွန်တော်တို့ကဒီအဆင့်ကိုတိတ်ပြီးတော့အလေးမပေးတတ်ပါဘူး။လူအတော်များများကအသင်းလိုက်ပြီးတွန်းအားပေးရင်အဲ့ဒီတယောက်ကပြန်လာလိမ့်မယ်ဆိုပြီးတော့အမားလှုပ်တတ်ကြပါလိမ့်။ဒါပေမဲ့ဒီလိုအပြုမှုကစန့်ကျင်ဘက်စီကိုထိရောက်စေမှာဖြစ်ပါရင်ဒီလိုလှုပ်ရှားအဖြစ်သူတို့ကိုအဝေးတစ်နေရာစီရောက်သွားအောင်ပို့ပြီးတော့တွန်းမိတယ်လို့ဖြစ်သွားစေပါရင်တကယ်လို့များတင်ကတစုံတယောက်ကိုနေရာကွက်လက်ပေးတယ်ဆိုရင်တော့တင်ကသူရဲ့လိုအပ်ချက်နဲ့ပေါင်အကန့်အသတ်တွေကိုလေးစားတယ်ဆိုတာပြသပေးမှာဖြစ်ပါရင်တင်ကိုလွမ်းဆို့ဖို့လည်းအချိန်ရောက်သွားမှာဖြစ်ပါရင်တချို့ကိစ္စတွေမှာဆိုရင်တော့တင်ကိုဘလောက်အထိခ ्यू ဆိုင်တယ်လဲဆိုတာကိုသူတို့ကိုသိရှိသွားစေနိုင်ပါရင်ဒါလေးနဲ့တင်သူတို့ဘာသာသူတို့တင့်စီကိုပြန်လာအောင်လုပ်နိုင်မှာသိရှာပါရည်ဥပမာအနေနဲ့တကယ်လို့များတင်ကသူတို့ကိုနေ့တိုင်းဖုန်းခေါ်ပြီးတော့စာတို့ပို့တတ်တယ်ဆိုတော့ရှီလန်းတလန်းဆုတ်လိုက်ဖို့လိုအပ်ပါရည်အရင်ဦးဆုံးအဆက်အသွယ်စမလုပ်ဘဲနဲ့နေကြည့်လိုက်ပြီးဘာဖြစ်လာမလဲဆိုတာကိုစောင့်ကြည့်နိုင်ပါရည်တကယ်လို့များသူတို့ကတင့်ကိုခ ्यू ဆိုင်တယ်ဆိုရင်တော့တင့်ကိုဆက်သွယ်ဖို့အတွက်အခွင့်အရေးရှာဖွေမှာပဲဖြစ်ပါရည်နံပါတ်3တင်ကသူတို့ကိုအရန်လိုအပ်နေတာမျိုးဒါမှမဟုတ်တွေ့ကပ်နေတာမျိုးမဖြစ်အောင်လှုပ်ဆောင်ပါအဆက်အသွယ်မလုပ်တဲ့အချိန်တွေမှာသူတို့ကိုအရန်လိုအပ်နေတာမျိုးဒါမှမဟုတ်တွေ့ကပ်နေတာမျိုးဝင်မဖြစ်အောင်လုပ်ဖို့လိုပါရင်ဥပမာအနေနဲ့တင်သာသူတို့ကိုအဆက်အသွယ်မလုပ်တော့ဘူးဆိုရင်တော့သူတို့ကတင်ကိုဆက်သွယ်ရင်ဆက်သွယ်မှာဖြစ်ပါရင်သူတို့ကဆက်သွယ်လာပြီဆိုရင်တော့ချက်ချင်းပြန်မဖြေဖို့လိုပါရင်ကျွန်တော်တို့ကိုလွမ်းဆုတ်နေတဲ့ဒါမှမဟုတ်ခ ्यू ဆိုင်တဲ့တစုံတယောက်စီကဖုန်းလာတာတော့စာတို့ရပြီဆိုရင်တော့ချက်ချင်းပြန်လဲဆက်သွယ်ခြင်းနဲ့စိတ်ကိုထိန်းချုပ်ဖို့ကအခက်ခဲပြီးတော့ကျွန်တော်တို့ကသူတို့ကိုဘလောက်အထိလွမ်းဆုတ်နေတာလဲဆိုတာကိုပြောပြရှင်းနေတတ်ပါရင်အချင်းယူလိုက်ပြီးတော့တင်ကချက်ချင်းပြန်ပြီးဆက်သွယ်ရှင်ပေမဲ့လည်းမဆက်သွယ်ဖို့လိုပါရင်သူတို့ရဲ့အာယုံဆိုင်မှုကိုတင်းအနေနဲ့အဖို့တပြင်းမလိုအပ်ဘူးဆိုတာကိုပြသရမှာဖြစ်ပြီးသူတို့မပါဘဲနဲ့ရှင်းတန်းနိုင်တယ်ဆိုတာကိုပြသရမှာဖြစ်ပါရင်ဒီအပြုတ်မှုတွေအတွက်စိတ်ပညာရဲ့ရှင်းပြချက်တွေရှိပါရင်ကျွန်တော်တို့တွေတစုံတစ်ယောက်ကိုလစ်လူရှုရင်ဒါမှမဟုတ်သူတို့လိုရှင်နေတဲ့အာယုံဆူဆိုင်မှုကိုမပေးဘူးဆိုရင်တော့ရှားပါနေရမကိုလုံနိုးစေမှာပဲဖြစ်ပါရင်ရှားပါနေရမကတော့တစုံတစ်ယောက်ဒါမှမဟုတ်တစုံတစ်ယောက်ကိုဆုံးရှုံးရတော့မယ်လို့ခံစားရတဲ့အချိန်မှာဖြစ်ပေါ်လာတဲ့စိတ်ပိုင်းစရာတဘဝနေရမှာပဲဖြစ်ပါရင်ဆုံးရှုံးရတယ်ဆိုခံစားချက်ကတစုံတစ်ယောက်ဒါမှမဟုတ်တစုံတစ်ယောက်ကိုပို့ပြီးတော့တန်ဖိုးထားစေတတ်တာပဲဖြစ်ပါရင်အစင်လေးအလုရှုပ်နေပါစေ။တင့်ရကိုပိုင်ဘဝနဲ့လှုံရှားမှုတွေကိုပြန်လဲစူးစိုက်ရှင်းအဖြစ်တင့်ကိုလစ်လူရှုနေတဲ့လူစီကဩစာအာနာဝေကိုယူပစ်နိုင်ပါလိမ့်။တင့်ရအချိန်နဲ့အင်အားတွေကိုဖြုံးပြီးတော့သူတို့ကဘာကြောင့်တင့်ကိုလစ်လူရှုနေတာလဲဆိုတာကိုတွေးနေမဲ့အစားတင့်ရကိုပိုင်ဘဝကိုပျော်ရွှင်စွာဖြတ်တန်းဖို့ပို့ပြီးတော့အာယုံစိုက်တင်ပါလိမ့်။ဒါအပြင်ကိုကိုကအလုရှုပ်အောင်လှုပ်ရှင်းကအချိန်နေတစ်ခုကိုဆွဲကပ်နေရှင်းကနေကာကွယ်ပြီးမှဖြစ်ပါလိမ့်။တင့်ရဝါသနာဝေရည်မှန်းချက်တွေနဲ့အိမ်မက်တွေကိုလှုပ်ဆောင်ဖို့ဒါမှမဟုတ်တင့်ရမိသားစုနဲ့တငယ်ချင်းတွေကိုအချိန်ပေးဖို့အကောင်းဆုံးအချိန်ပဲဖြစ်ပါတယ်။တင့်ကိုခံစားချက်ကောက်အောင်လှုပ်ပြီးစေုံတမကပြီးမြောက်အောင်မြင်ရှင်းကိုရရှိနိုင်မှာဖြစ်ပါတယ်။တကယ်လို့တင့်ကိုလစ်လူရှုနေတဲ့လူကသူတို့မပါပဲနဲ့တင့်ပျော်ရွှင်ပြီးကျဉ်တ်နေတဲ့အကြောင်းကိုတွေ့တော့မယ်ဆိုတော့သူတို့တွေဘာကိုဆုံးရှုံးလိုက်ရတာလဲဆိုတာသိမြင်စေမှာဖြစ်ပါတယ်။အစိမ့်ကတခြားလူတွေနဲ့ပုံပွင့်လင်းတွေ့ဆုံမှာတင့်ကိုတင်းအာယုံဆိုင်နေဖို့ဆိုတာကတခြားလူတွေကိုလုံးဝမတွေ့တာမျိုးမဟုတ်ပါဘူး။တကယ်တမ်းတော့ဒါကလူအစ်စ်ကိုတွေးဆုံပြီးတင့်ရဲ့လူမှုအတိုင်းအဝန်းကိုချဲ့ဖို့အတွက်အခွင့်အရေးတစ်ခုလည်းဖြစ်ပါတယ်။
တဲ့ကိုလေးလူရှုနေတဲ့လူထက်ပိုကောင်းတဲ့လူနဲ့လည်းတွေ့ရှင်တွေ့နိုင်ပါတယ်။တကယ်လို့များမတွေ့ဘူးဆိုရင်လည်းလူအစ်တတွေနဲ့တွေ့ဆုံတာကအခြေအနေတွေကိုမေ့ပြစ်နိုင်ဖို့အတွက်ကူညီပေးမှာဖြစ်ပြီးတင့်ကိုတင်ခန်းစားချက်ကောင်းလာအောင်ကူညီပေးနိုင်ပါတယ်။ကျွန်တော်တွေကတစုံတရာဒါမှမဟုတ်တစုံတရာကိုဆုံးရှုံးရတော့မယ်ဆိုတော့တို့တွေကိုပို့ပြီးတံဖိုးထားမိမှာဖြစ်ပါတယ်။တင့်ကိုလေးလူရှုနေတဲ့လူကတင်ဟာတခြားလူတွေနဲ့တွေ့ပြီးတော့သူမပါပဲပြောနေတာကိုတွေ့သွားပြီးဆိုရင်အဲ့ဒီဆုံးရှုံးရတဲ့ခန်းစားချက်ကိုလုံလို့စီမှာဖြစ်ပါတယ်။တစ်စီကိုပြန်လာအောင်လုပ်ပေးနိုင်ပြီးတော့အရင်တုန်းကထက်တင့်ကိုပို့ပြီးတံဖိုးထားစီမှာဖြစ်ပါတယ်။အစင်၆ရိုးသားစွာစကားပြောဖို့အဆင့်တစ်ဖြစ်နေပါစေ။အထက်ပါဖော်ပြတဲ့အဆင့်တွေကိုတီရှာလိုက်လုပ်နေပေမဲ့တင့်ကိုလေးလူရှုနေတဲ့လူကလာပြီးတော့မဆက်သွဲသေးဘူးဆိုတော့သူတို့ကိုရိုးသားစွာစကားပြောဆိုဖို့အချိန်တန်ပြီဖြစ်ပါရင်ဒါကအမြဲတမ်းလွယ်ကူနေမှာမဟုတ်ပါဘူး။ဒါပေမဲ့လည်းတင့်ရဲ့ခန်းစားချက်ပြောဆိုဆက်ဆံမှုနဲ့ဘာတွေဖြစ်နေတာလဲဆိုတာကိုအဖြေရှာဖို့ကအရေးကြီးပါရင်တကယ်လို့များသူတို့နဲ့စကားပြောဖို့အတွက်အသင့်ဖြစ်နေပြီဆိုတော့တည်ငြိမ်ပြီးလေးစားမှုရှိတဲ့အမှုအကျင့်ရှိနေဖို့လိုပါရင်စိတ်တို့ဒေါရထွက်တာကိုရှောင်ရှားပြီးတော့သူတို့ကိုဆွဆွဲတာမျိုးမလုပ်မိဖို့လိုပါရင်ပုံမှန်အားဖြင့်ဆိုတော့ဒီလိုစကားပြောကြည့်ရှင်အားဖြင့်ပြဿနာတွေကိုဖြေရှင်းနိုင်တယ်ဆိုပေမဲ့ပြဿနာကိုမဖြေရှင်းနိုင်ဘူးဆိုရင်လည်းအ ਨੇ ဆုံးတော့ဘာဖြစ်နေတာလဲဆိုတာကိုဖြေရှင်းပေးနိုင်မှာသိချပါရည်။တင်ကလည်းတင်းရဲ့ဘဝကိုရှေ့ဆက်သွားနိုင်မှာဖြစ်ပါရည်။အဆင့်ခွန်ဒီအဆင့်ကတော့အခက်အခဲဆုံးအဆင့်ဖြစ်ပြီးအရေးကြီးဆုံးအချက်လည်းဟုတ်ပါရည်။တကယ်လို့များတင်ကအဆင့်နဲ့အကုန်လုံးကိုလိုက်လုံနေပြီမဲ့တင်ကိုလိလူရှုနေတဲ့လူကသူရဲ့အပြုတ်မှုတွေကိုမပြောင်းလဲခဲ့ဘူးဆိုရင်တော့သူရဲ့အနာဂတ်နဲ့ထွက်သွားဖို့လိုပါရည်။ဘွားမှာသူတို့ကိုလုံးဝဖျက်တောက်ရမယ်လို့မဆိုလိုပေမဲ့သူတို့နဲ့စီးရှားဖို့အတွက်လိုအပ်တယ်လို့ဆိုလိုတာဖြစ်ပါရင်ဆိုရှယ်မီဒီယာဝေးမှာ unfriend unfollow လို့လုပ်တာဒါမှမဟုတ်သူတို့ကိုအဆက်အသွယ်ဖြစ်တာဝေးကိုဆိုလိုရှင်ပဲဖြစ်ပါရင်ဒါကတော့တင့်အတွက်အကောင်းဆုံးနည်းလမ်းပဲဖြစ်ပါရင်တခါတလေမှာတော့ဒါကတင်းနဲ့ထိုက်တန်တဲ့ဆက်ဆံမှုမျိုးကိုမဆက်ဆံပေးတဲ့လူစီကနေထွက်သွားတာကိုဆိုလိုရှင်ပဲဖြစ်ပါရင်ဒါဆိုတော့နောက်ဆုံးအဆင့်ကိုရောက်လာပါပြီ။အဆင့်ရှိကတော့ကိုပိုင်ပျော်ရွှင်မှုကိုဖန်တီးပါ။ဘာတွေပဲဖြစ်ခဲ့ဖြစ်ခဲ့တင်ကိုပိုင်ပျော်ရွှင်မှုကိုတင်မဲ့ထိန်းချုပ်ထားနိုင်ဖို့အရေးကြီးပါတယ်။တင်ပျော်ရွှင်နိုင်ဖို့အတွက်တစုံတစ်ယောက်ကိုအားကိုးနေလို့မရပါဘူး။တင်ကိုယ်တိုင်လှုပ်ဆောင်ရမယ့်အရာပဲဖြစ်ပါတယ်။တစုံတစ်ယောက်ကတင်ကိုလစ်လူရှူလိုက်တာနဲ့တင်ရဲ့ဘဝပြည့်စည်သွားစီမှာမဟုတ်ပါဘူး။တင်ကိုပျော်ရွှင်စေတဲ့အရာတွေအားလုံးစူးစိုက်ထားပြီးတော့တခြားလူတွေရဲ့လှုပ်ရက်ဒါမှမဟုတ်ပြောစကားတွေကြောင့်တင်ကိုတင်မထိခိုက်စေဖို့လိုပါတယ်။တကယ်လို့များတစုံတစ်ယောက်ကတင်ကိုလစ်လူရှူနေရင်အဲ့ဒါကသူရဲ့အရှုံးပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့အန်အောစီယာကောင်းတဲ့အသူရှိနေနိုင်မယ့်အခွင့်အရေးကိုလက်လွတ်သွားတာကြောင့်ဖြစ်ပါတယ်ဒီဗီဒီယိုလေးရဲ့ရည်ရွယ်ချက်ကတော့နိနာသူအဖြစ်ဟန်ဆောင်ဖို့ mid game ဆော့ကစားဖို့မဟုတ်ပါဘူးတင့်ကိုလိလူရှုနေတဲ့လူကိုလိမ့်လေခိုင်းဖို့လည်းမဟုတ်ပါဘူးလူပိုင်းကတော့ကွဲပြားခြားနာပြီးတင်တွေ့ကြုံနေရတဲ့အခြေအနေနဲ့အကျိုးအကြောင်းပေါ်မူတည်ကကွဲပြားသွားနိုင်ပါတယ်ဘာဖြစ်နေတာလဲဆိုတော့သတိထားမိပြီးတော့လိုက်လျောင်းကြီးထွေစွာပြုမှုနိုင်ဖို့ကတော့ချက်ပဲဖြစ်ပါတယ်အရာအလုံးကိုပုံကိုကြီးအရာမကြိုးစားဖို့လိုပါတယ်အခြေအနေကိုထိန်းချုပ်ထားဖို့လည်းမကြိုးစားပါနဲ့တင်လှုပ်ဆောင်ရမှာကတော့တင့်ကိုတင်အာယုံစူးစိုက်နေဖို့တင်ပျော်ရွှင်မှုအတွက်အာယုံစိုက်ဖို့နဲ့လိုအပ်လာရင်ဘဝကိုရှေ့ဆက်ဖို့အတင့်ဖြစ်နေဖို့ဖြစ်ပါရင်တင့်အတွက်မှန်ကန်တဲ့လူကတင့်ကိုဘယ်တော့မှလစ်လူရှုမှာမဟုတ်ပါဘူးသူရဲ့ဘဝမှာတင်ပါဝင်နိုင်ဖို့အတွက်သူတို့ဟာအကောင်းဆုံးကြိုးစားတော်မှာဖြစ်ပါရင်တင့်ကိုတစုံတစ်ယောက်ကလစ်လူရှုပြီဆိုတော့တင့်အနေနဲ့ဘာလုပ်လို့ရှိပါသလဲကြီးစုပေးစားပရိသတ်များအားလုံးကျေးဇူးတင်ရှိပါခင်ဗျာ